ဆုံးပြုံးလေးများနူးညံ့တဲ့ခမ်းပေါ်မှာချစ်သမီးလေးအမြဲတမ်းသိမ့်ပိုက်ခွင့်ရစေသာမာမဆိုရင်ဆိုင်ငါတိုက်ခိုက်ဖို့အသင့်အနေထားပျော်ရွှင်ပါစေတဲ့လုံးသမီးလေးရဲ့သူပါဟိုသမီးအတွက်အရာရာခံယူရဲခဲ့သည်ဟိုလုံးသားတနာတပါ